ဒီနေ့ဧပြီလ10ရက်နေ့ကတော့ရေနံဈေးကျစေခြင်းတဲ့သူတွေအတွက်သတင်းကောင်းရွှေဈေးကျစေခြင်းတဲ့သူတွေအတွက်ကတော့စိတ်မကောင်းပါဘူးရှင်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်အီရန်နဲ့အမေရိကန်နဲ့စစ်မှတ်ရေးရမှာဆိုလို့ရှိရင်တော့မနေ့ကသဘောတူညီချက်တစ်ခုရထားတဲ့နှစ်ပတ်တိအပြစ်အခန်းရက်စဲကြမယ်အဲ့ဒီအတော်အတွင်းမှာဟော်မုတ်ရေလက်ကြားကလည်းပြန်ပွင့်မယ်ဆိုတော့ခါကြတော့ရေနံကကျသွားပါတယ်15ရာခိုင်နှုန်းလောက်ကျတယ်ကဲရေနံကျပြီဆိုရင်ဘာဖြစ်လဲရွှေဘက်ကိုပြန်လှည့်လာတဲ့အတွက်ကြောင့်မို့လို့ရွှေကတော့တအောင်စကိုဒေါ်လာ100လောက်တက်သွားတယ်မြန်မာလူဆိုလို့ရှိရင်တစ်ကျပ်သားကိုဒေါ်လာ40-45ကျပ်လောက်တက်သွားတာပေါ့နော်နောက်တစ်ခုကကျတော့ US ဒေါ်လာအညွှန်းကိန်း US ဒေါ်လာအညွှန်းကိန်းကလည်းသူကကျသွားတယ်ဒေါ်လာကျလို့ရှိရင်သူကရွှေဘက်ကအဝယ်လိုက်တော့ရွှေကလည်းတက်တဲ့သဘောရှိတယ်အဲ့တော့ဒီနှစ်ပတ်လောက်မှာတော့ရွှေကတက်မယ်လို့တော့ခံမှန်းရတာပေါ့နော်ဒါပေမဲ့ဒါဒီခံမှန်းချက်တက်ဖြစ်ပါတယ်အများကတော့ဘယ်ဟာမှအတိအကျပြောလို့မရတဲ့အတွက်ကြောင့်မို့လို့မိမိရဲ့ဆုံးဖြတ်နိုင်စွမ်းမိမိရဲ့အတွေ့အကြုံတွေကိုအသုံးပြုပြီးတော့ပဲရောင်းကြဝယ်ကြဖို့သတင်းလေးတွေကိုမျှဝေပေးလိုက်ပါတယ်ရွှေသတင်းတွေရွှေဘုဟုတုတတွေကိုအမြဲသိချင်ရင်တော့အေးမြရဲ့ Eco Collection Page ကိုအပေါင်းလေးနှိပ်ခဲ့ပေးကြပါရှင်အားလုံးကိုကျေးဇူးတင်ပါတယ်